မင်္ဂလာပါရှင်ဇန်နဝါရီလ28ရက်တနင်္ဂနွေနေ့ရက်ထူးထူးခြားခြားပြည်တွင်းသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ကျိုင်းနုံတွင်ငွေကျပ်15တသမ1ဘီလီယံကျော်တန်ဖိုးရှိဘိန်းဗျူအိုက်စ်ကတ်တမင်းနှင့်လက်နက်ခဲယမ်းများဖန်ဆီးရမည်တဲ့သတင်းဖြစ်ပါတယ်။ရှမ်းပြည်နယ်ရှေးပိုင်းကျိုင်းနုံမြို့နယ်တွင်ငွေကျပ်15တသမ1ဘီလီယံကျော်တန်ဖိုးရှိဘိန်းဗျူ195ကီလိုအိုက်စ်1502ကီလိုကတ်တမင်း55ကီလိုနဲ့လက်နက်ခဲယမ်းများဖန်ဆီးရမည်ခဲ့တယ်လို့သိရပါတယ်။ဖြစ်စင်မှာမူရစ်စေဝါများတည်ဆောင်မှဖြစ်ကြောင်းတတင်းအရမူရစ်စေဝါတားဆီးနေနေရေးရဲတပ်ဖွဲ့ဝင်များပါဝင်သောပူပေါင်းဖွဲ့ဟာဇန်နဝါရီ22ရက်မွန်းတက်12နာရီကရှမ်းပြည်နယ်ရှေးပိုင်းကျိုင်းတုံမြို့နယ်ကျိုင်းတုံမိုင်းဆက်သွားကားလမ်းနားကော300အနီးမှာဆောင်းတိုင်းနေစဉ်တတင်းရရှိထားတဲ့ Toyota Hilux Revo မော်တော်ယာဉ်ရောက်ရှိလာတာကြောင့်ရှောက်ခွေးခဲ့ရာအာဆော့နဲ့အာကော်တို့တည်ဆောင်လာတဲ့ဒေသကာလတန်ဖိုးငွေကျပ်15တသမ1ဘီလီယံကျော်တန်ဖိုးရှိဘိန်းဗျူဘလောက်တုံး900အလေးချိန်195ကီလိုစိတ်ပြောင်းစေဝါများဖြစ်တဲ့ Ice Map Effectalin 1502ကီလိုကတ်တမင်55ကီလိုနဲ့ M60 တနက်တလက် T-1030 M22 တနက်တလက်၎င်း T-1030 တို့အားဖမ်းဆီးရမိခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့စီဆိုင်တွင်တက်မတော်နှင့် PNLA ပူးပေါင်းအဖွဲ့များကြားတိုက်ပွဲများဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းရှိစီဆိုင်မြို့တွင်တမရော်နေ PNLA ပူးပေါင်းအဖွဲ့များကြားအခုရက်ပိုင်းတွင်တိုက်ပွဲများဖြစ်ပွားမှုပြင်းထန်လျက်ရှိရလို့ဒေသခံများထံမှသိရပါဗျ။စီဆိုင်မြို့ရှိတမရော်ခြေဆိုင်တပ်ရင်းများကို PNLA ပူးပေါင်းအဖွဲ့များကပြီးခဲ့တဲ့ရက်ပိုင်းတွင်တိုက်ခတ်ခဲ့ပြီးနောက်တိုက်ပွဲဖြစ်ပွားမှုများပြင်းထန်ခဲ့ခြင်းဖြစ်ကြောင်းဒေသခံများထံမှသိရပါဗျ။ဒေသခံများအများစုမှာတောင်ကြီးနှင့်ဟိုဘုံဘက်သို့ထွက်ပြေးတိမ်းရှောင်နေကြခြင်းဖြစ်ပြီးစိုက်ခါမှဒေသခံများမှာတောင်ကြီးနှင့်ရောင်ရှိဘက်သို့တိမ်းရှောင်ကြတယ်လို့သိရပါဗျရှင်။ထပ်မံတင်ဆက်ပေးမှာကတော့ဝေါ်မြူနယ်ရှိတရားတစင်ကိုတက်မတော်ကမိရှုဖြစ်စည်းခဲ့ကြောင်းသတင်းတူသတင်းအမှားများမဟုတ်မမှန်ရေးသားဖြန့်ဝေလျက်ရှိတဲ့သတင်းဖြစ်ပါသည်။ပဲခူးတိုင်းဒေသကြီးဝေါ်မြူနယ်ရှိအညာစုကျေးရွာနှင့်အထက်ဝိုင်းဘက်ကျေးရွာတို့မှဒေသခံပြည်သူ80ကျော်ကိုဇန်နဝါရီ24ရက်ကလုံခြုံရေးတပ်ဖွဲ့ဝင်များမှဖမ်းဆီးခဲ့ပြီးအညာစုကျေးရွာနှင့်အထက်ဝိုင်းဘက်ကျေးရွာကိုဆက်သွယ်ထားတဲ့တရားတော်ကိုမိရှုဖြစ်စည်းခဲ့ကြောင်းသတင်းတူသတင်းအမှားများကိုတရားမဝင်ပြည်ပြည့်မီဒီယာများကလူမှုကွန်ရက်ပေါ်တွင်မဟုတ်မမှန်ရေးသားဖြန့်ဝေနေသည်ကိုတွေ့ရှိရကြောင်းဖြစ်စဉ်အမှန်မှာဇန်နဝါရီ24ရက်နေ့ကတည်ငြိမ်အေးချမ်းမှုကိုလိုလားတဲ့ဒေသခံပြည်သူတို့ရဲ့သတင်းပေးပို့မှုအရအကြမ်းဖက်တောင်းကျမ်းသူများမှဝေါ်မြူနေခြေရွာများတွင်ဝင်ရောက်ခါဒေသခံပြည်သူများကိုလူသစ်ဆူဆောင်းခြင်းနဲ့ငွေကြေးကောက်ခံမှုများပြုလုပ်နေကြောင်းသတင်းရရှိရတဲ့လုံခြုံရေးတပ်ဖွဲ့ဝင်များက၎င်းခြေရွာသို့သွားရောက်ပြီးနေမြေလုံခြုံရေးဆောင်ရွက်ခဲ့ရာအကြမ်းဖက်တောင်းကျမ်းသူများမှခြေရွာချင်းဆက်တရားတစ်ခုကိုမိရှုထွက်ပြေးသွားကြောင်းသိရှိရပါတယ်ရှင်နောက်ဆုံးတင်ဆက်ပေးမှာကတော့အမြန်လန်းတွင်ရင်တိမ်မောက်မှု9ဦးဒဏ်ရာရရှိရတဲ့တွင်ဖြစ်ပါတယ်။ရန်ကုန်မန္တလေးအမြန်လန်းမကြီးမှာဇန်နဝါရီ26ရက်မနက်ပိုင်းကရင်းစည်းတိမ်မောက်မှုဖြစ်ပွားခဲ့ပြီးလူ9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကသိရပါတယ်။ဖြစ်စဉ်မှာဇန်နဝါရီ26ရက်မနက်9နာရီချိန်လောက်ကရန်ကုန်မန္တလေးအမြန်လန်းမကြီးမိုင်နယ်အမှတ်35မိုင်ကဖားလုံးနဲ့6ဖားလုံးကြားမှာရင်းစည်းတိမ်မောက်မှုဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ရှင်တိမ်မောက်မှုဖြစ်တဲ့ရင်ပေါ်မှာတန်ခါ3မှာအမျိုးသား9ယောက်ခလေးငယ်10ယောက်နဲ့အမျိုးသမီး10ယောက်စုစုပေါင်း18ယောက်စီးနင်းလိုက်ပါလာခဲ့ပြီး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်ထိခိုက်ဒဏ်ရာရရှိသူတွေကိုပဲခူးပြည်သူစေရုံကိုကူညီပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ရှင်